ဟုတ်ကဲ့မင်္ဂလာပါဒီနေ့ကျွန်တော်မိတ်ဆက်ပေးချင်တာကတော့တူရီယာထုတ်တဲ့ရူရီဟမ်မာပါမော်ဒယ်နံပါတ်ကတော့ TH1153216 မော်ဒယ်ပါဒီကောင်ကဝက်နေနေဆိုလို့ရှိရင်ကျွန်တော်1500ရောက်ဝယ်ရှိတယ်ဗျလုံးဝဒီဇိုင်းနဲ့လူထဲမှာခုနလိုမျိုးပေါ့တုံးထားတဲ့မက်တီရီယယ်လည်းမိုက်တယ်ဗျဒါဆိုကျွန်တော်နဲ့အတူတစ်ချက်ပစ္စည်းကိုအနည်းငယ်ကြည့်ပြီးတော့ကျွန်တော်တို့လက်တွေ့စမ်းကြည့်ကြမယ်နော်ကာဗွန်တစုံအပူပါမယ်နောက်တစ်ခုကတော့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဝိုင်းပေါ့စီထက်စီဘူးလေးပါမယ်နော်ချောစီဘူးပုံစံမျိုးလေးပါမယ်ဆက်ပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါစီပေါက်ကိုဖွင့်ပြီးတော့စီထက်တဲ့ဖြုတ်တဲ့တော့ပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့စောက်ချုံတစ်ခုစောက်ပြားတစ်ခုပါမယ်ပေါ့နော်ပြီးတော့ရင်အပေါ်မှာကျွန်တော်တို့ဒီအုပ်ဖောက်တဲ့စူးတော့တုံချောင်းပါမယ်ဗျဒီမှာဆိုလို့ရှိရင်သူကဒီ body ပေါ့နောက်ကဒီ armature ဒီ motor ရဲ့ body မှာဆိုလို့ရှိရင်သူကဒီလွယ်လွယ်ကူကူကျွန်တော်တို့temperature တက်ပြီးတော့ပျက်စီးပြီးတော့ပျော်သွားနိုင်တဲ့ဒီကော်မျိုးတုံထားတာမဟုတ်ဘူးပြီးရင်လွတ်ကျလို့ရှိရင်လည်းလွယ်လွယ်ကူကူဟိုကွဲနိုင်ကျေနိုင်တဲ့ကော်ကျုပ်ကိုတုံထားတာမဟုတ်ဘူးပေါ့နော်နောက်တော့လက်ကင်မှာဆိုလို့ရှိရင်လည်းတိုတဲအတားစိအပြင်ကျွန်တော်ဒီမှာလက်ကင်မှာဆိုလို့ရှိရင် rubber အဆုတ်ကလေးတွေထည့်ပေးထားတယ်ဗျအဲနောက်တစ်ချက်ကတော့ဒီမှာဆိုလို့ရှိရင်ဒီနောက်မှာဆိုလို့ရှိရင်နောက်ကလက်ကင်မှာဆိုလို့ရှိရင်လည်းသူက rubber အဆုတ်နဲ့လုပ်ပေးထားတယ်ပြီးတော့ရင်ကျွန်တော်ဒီမှာ close ဆိုလို့ရှိရင်လည်းကျွန်တော်တို့လုံးဝဟိုမိမိရရနှိပ်လို့ရတဲ့ခလုံမျိုးပြီးတော့လို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့မုတ်ချိန်တာပေါ့နော်မုတ်ချိန်နဲ့ကောင်းလေးပါမယ်နော်မုတ်ချိန်နဲ့ကောင်းလေးပါမယ်ပြီးတော့ရင်ကျွန်တော်ဒီအပေါ်မှာဆိုရင်တော့ကျွန်တော်တို့ C ကနချောစီပုံစံမျိုးထည့်ပြီးတော့တုံးရတာပေါ့နော်ပြီးတော့ရင်သူကရှေ့မှာဆိုလို့ရှိရင်ရိုက်တန်ပေါ့နော်ရိုက်ပြောင်းရဲ့အပေါ်မှာဆိုလို့ရှိရင်သူကလုံးဝဒီကော်ဟိုဘယ်လိုလုံးဝဘယ်လိုကောင်းမလဲပေါ့ပါပါနဲ့အရမ်းမာတဲ့မက်တီရီယယ်မျိုးကိုတုံထားပေးတယ်ဗျနော်ပြီးတော့ရင်ဒီအထဲမှာရှိတဲ့ကျွန်တော်တို့ကီးလိုင်းတွေကိုလည်းတစ်ချက်ကြည့်ကြည့်ပါဗျနော်နောက်ထပ်အားသာချက်တစ်ခုကိုပြောပါလို့ပြောလို့ရှိရင်သူ့မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဖောက်မလားဖြူမလားဆိုပြီးတော့ကျွန်တော်တို့ကရိုဒီဟမ်မာအနေနဲ့ပုံစံမျိုးစုံတုံးလို့ရတယ်။သူကတကယ်ဒီဒီမိုလေးရှင်းအီလက်ထရစ်ဘရိတ်ကာကြီးလောက်ဖြူလို့မရပါပဲ။ကျွန်တော်တို့ပုံမှန်ကျွန်တော်တို့ဒီရီနိုဗေးရှင်းလုပ်တဲ့လူတွေကျွန်တော်တို့ဒီအတွင်းဒီကိုရေးရှင်းလုပ်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့အသုံးတဲ့တဲ့ဖြူတဲ့ဆက်ကလေးပါ။သူကဖြူုံနေမဟုတ်ဘဲဖောက်လို့ရတဲ့အနေထားဖောက်လို့ရတဲ့ဖန်ရှင်မှာပါတာပေါ့နော်။ကဲဒါဆိုရင်ကျွန်တော်နဲ့တူတစ်ချက်လက်တွေ့တော့ဆန်းကြည့်မယ်ဗျာနော်။ကဲဒါဆိုလို့ရှိရင်တော့တူတရားထုတ်တဲ့ TH1153216 1500ဝယ်ရှိတဲ့ရိုရီဟမ်မာလေးကိုဝယ်ယူခြင်းတယ်ဆိုလို့ရှိရင်တော့တဲကွန်မြန်မာရဲ့ဟော့လိုင်းဖုန်းနံပါတ်ဖြစ်တဲ့39883440044ကိုပိတ်ရမရှိဆက်တွေဝယ်ယူနိုင်တယ်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့39462000931နဲ့39462000935တို့ကိုလည်းဆက်တွေဝယ်ယူနိုင်ပါတယ်ခင်ဗျာအတိတ်စိတ်ကိုတော့တဲကွန်မြန်မာရဲ့ website link ဖြစ်တဲ့ www.taekwonmyanmargroup.com မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါခင်ဗျာ